Hello အားလုံးပဲမင်္ဂလာပါ App Tutorial Channel ကနေပဲကြိုဆိုပါရစေမိတ်ဆွေဟာ Bus ကားမောင်းတာတွေနဲ့ Truck ကားမောင်းတဲ့ဂိမ်းတွေကိုဝါသနာလည်းပါတယ် Breast Pick ကလည်းကြည်ကြည်လင်လင်လေးနဲ့အပြင်မှာတကယ်မောင်းရလို့မျိုးခံစားချက်မျိုးတွေတွေ့နေဆိုရင်တော့မိတ်ဆွေဟာဒီဗီဒီယိုလေးကိုကြိုက်နေတဲ့မှာတွေ့ကြပါကဲအဲ့တော့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးဖို့လည်းဖိတ်ခေါ်ရပါတယ်ကဲစလိုက်ကြအောင်နံပါတ်7 Event Truck Simulator 2019ခုနှစ်ဇန်နဝါရီလ18ရက်နေ့လောက်ကမှစတင်ဝင်ရောက်လာတဲ့ game ဖြစ်ပြီးတော့2020လောက်မှာ popular ဖြစ်လာတဲ့ truck game တစ်ခုဖြစ်ပါတယ်။ဘာလို့ popular ဖြစ်လာလဲဆိုရင်သူ့ရဲ့ graphic ကြောင့်ရဲ့တဘာပတ်ဝန်းကျင်နဲ့တူအောင် update လုပ်လိုက်တဲ့အတွက်ကြောင့်မလို့ popular ဖြစ်လာတယ်လို့ review တွေမှာပြောထားပါတယ်။အခုဆိုရင် download လုပ်သူဦးရေက10 million လောက်ထိရှိပြီးတော့ review တွေကလည်းအရင်ကိုကောင်းမွန်တဲ့ game တစ်ခုပဲဖြစ်ပါတယ်။ game မှာကားမျိုးစုံတွေကိုပတ်စံစုပြီးဝင်နိုင်တယ်လို့တွဲကားတွေကိုလည်းစိတ်ကြမ်းမောင်းနေနိုင်မှာဖြစ်ပြီးတော့အဲ့ဒါလည်းမကားသေးပဲနဲ့ကားကောင်းတွေနောက်တွဲတွေကိုပါကိုယ်စိတ်ကြိုက်နာမည်တိုးလို့ရတယ်စကန်တက်လို့ရတယ်ဂိမ်းတစ်ခုပဲဖြစ်ပါတယ်ဂိမ်းထဲမှာမီပွိုင်းတွေတိုးဂိတ်တွေစီဆိုင်တွေနဲ့ပါဝင်ပြီးတော့တကယ့်ကိုတဘာဝကြကြထဲသွင်းထားတဲ့ဂိမ်းဖြစ်တဲ့ကြောင့်မလို့အထူးကောင်းမွန်တဲ့ဂိမ်းလေးပဲဖြစ်ပါတယ်နံပါတ်5 Event Bed Simulator 2019ခုနှစ်မေလ9ရက်နေ့လောက်မှာ Play Store ပေါ်ကိုစတင်ရောက်ရှိလာတဲ့ game ဖြစ်ပြီးတော့2021ခုနှစ်မတ်လ16ရက်နေ့မှာ update ကြောင့်နာမည်ရသွားတဲ့ game တစ်ခုပဲဖြစ်ပါတယ်။ဒီ game ဟာခုနကညွှန်ခဲ့တဲ့ Event Truck နဲ့ game နဲ့တူတူပါပဲ။ကားတွေကိုစိတ်ကြိုက်ဝယ်လို့ရပြီးတော့ skin တွေကိုလည်းကိုယ်စိတ်ကြိုက်တက်လို့ရပါဖြစ်ပါတယ်။ game ထဲမှာမီးပွိုင်းတွေ bus key တွေကိုလည်းကိုယ်စိတ်ကြိုက်ရွေးချက်မောင်းနေလို့ရပါတယ်။ download လုပ်သူပေါင်းလည်း10 million လောက်ထိရှိပြီးတော့လူအရန်စောများနေတဲ့ game တွေထဲမှာလည်းပါဝင်ပါတယ်ခုနက Event Truck Simulator ကို Event Bed Simulator ဟာ highway မောင်းရတာဖြစ်တဲ့အတွက်ကြောင့်မလို့မောင်းနေရတဲ့အချိန်ကတော့ကြာမြင့်ပါတယ်ဒါပေမဲ့တဘာပတ်ဝန်းကျင်ကိုအကြာကြီးခံစားရတာပေါ့ဗျာနံပါတ်4နံပါတ်4ကကြတော့ Best Simulator Indonesia ပဲဖြစ်ပါတယ် Best Simulator Indonesia ဟာ Best Game ကြိုက်သူတွေနဲ့တက်လူတွေကြားမှာအရန်ကိုရေပန်းစားတဲ့ game တွေတစ်ခုပဲဖြစ်ပါတယ်။ဘာဖြစ်လို့ရေပန်းစားရလဲဆိုရင်သူ့ရဲ့ graphic reality ဆန်မှုတွေနဲ့အဓိကတော့သူကကြိုက်တဲ့ကားကိုမောင်းလို့ရတယ်ဗျ။ကားတွေဝယ်စရာမလိုဘဲနဲ့ download လုပ်လို့ရပြီးတော့ပြီးတော့ကားတွေဆိုင်ငယ်တွေလေယာဉ်တွေပါမောင်းလို့ရတယ်ဆိုတော့တော်တော်လေးကိုမိုက်တဲ့ game လေးဖြစ်ပါတယ်ဗျ။ပြင်မှာကားဆရာတွေချင်းချင်းကားမီတောက်ပြီးတော့နှုတ်ဆက်တဲ့လိုမျိုးနှုတ်ဆက်လို့ရတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်အပြင်မှာမောင်းတဲ့လိုမျိုးခံစားရစေမှာအမှန်ပဲဖြစ်ပါတယ်သူ့ရဲ့ထူးခြားချက်လေးကတော့တငယ်ချင်းတွေနဲ့အပွဲလိုက်ဆော့လို့ရသွားတာပဲဖြစ်ပါတယ်နံပါတ်3 Water Driving Simulator Highway မောင်းကျင်တဲ့သူတွေကိုယ်တိုင် skinတက်ပြီးဆော့ကျင်တဲ့သူတွေအတွက်အကောင်းဆုံးနဲ့ graphic အကောင်းဆုံး game တစ်ခုဖြစ်ပါတယ်။ game တွေထဲမှာဒီ truck game လေးကလည်းကျွန်တော်ခုနကညွှန်ပြခဲ့တဲ့ game တွေလိုမျိုးကားတွေမျိုးစုံဝဲပြီးတော့ဆော့လို့ရတယ်လို့နောက်တွဲတွေကိုလည်းကိုယ်စိတ်ကြိုက် skin တွေကိုတက်ပြီးတော့ဆော့လို့ရပါတယ်။ကားအိမ်စောတွေကမီးကိုဖက်တာတွေကအစအကုန်လုံးတဘာဝကြကြထည့်သွင်းပေးထားတဲ့ကြောင့်မလို့တော်တော်လေးကိုအပြည့်ပြောကြရမရှိအောင်ကောင်းတဲ့ game တွေလို့ပြောလို့ရတယ်ဗျ။တိုးဂိတ်တွေစီဆိုင်တွေကားလေးပေါင်းချိန်တာတွေကအစအကုန်ပြုလုပ်လို့ရတဲ့ game လေးဖြစ်ပြီးတော့ထပ်ကားမောင်းနေတဲ့မိတ်ဆွေတို့လည်းတကယ်အပြင်မှာမောင်းရတဲ့ခံစားချက်ကိုပေးစမ်းမှာဖြစ်တဲ့ကြောင့်မလို့ဒီ game လေးကိုအကြံပေးလိုက်ပါတယ်တော်တော်လေးကိုပြပြောစရာမရှိအောင်ကို game ထဲမှာထည့်သွင်းထားတာဖြစ်ပြီးတော့ကဲ reality ဆန်ပြီးတော့တဘာပတ်ဝန်းကျင်နဲ့တော်တော်လေးကိုအနည်းဆက်ဆုံးတူအောင်ပြုလုပ်ထားတဲ့ test game လေးတစ်ခုဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့လမ်းတွေကအစတောပိုင်းလမ်းတွေဆိုရင်အောက်မှာရှွန့်ပွက်လေးတွေကအစအကုန်အသေးစိတ်တည်တည်ချာချာပြုလုပ်ထားတာကိုလက်စကြည့်ကိုခဏနေမြင်တွေ့ရမှာဖြစ်ပါတယ်။တောလမ်းတွေမှာတောတွေကအစတစ်ပင်အငုတ်ကလေးတွေကျန်တာအစအကုန်ပြပြောစရာမရှိအောင်ကောင်းမွန်တဲ့ game လေးတစ်ခုဖြစ်ပါတယ်။ နံပါတ်2 Water Driving Simulator 2018ခုနှစ်မေလ30ရက်နေ့က Play Store ပေါ်ကိုစတင်ရောက်ရှိခဲ့ပြီးတော့
စတင်ရောက်ရှိတဲ့အချိန်ကလေးကမှအခုချိန်ထိလူစောများနေတဲ့ဂိမ်းတွေထဲမှာ bus game တစ်ခုလည်းဖြစ်ပါတယ်ပထမ download သူဦးရေက5 million လောက်သာရှိတယ်ဗျဒါပေမဲ့2010ခုနှစ်နိုဝင်ဘာလ4ရက်နေ့မှာ update ကြောင့်10 million လောက်ထိကိုရောက်ရှိသွားတဲ့ဂိမ်းတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့အကြိုက်ဆုံး bus game တစ်ခုလို့လည်းပြောလို့ရပါတယ်ကျွန်တော်ဘာလို့ကြိုက်တာလဲဆိုရင်သူ့ရဲ့ကောင်းမွန်လာတဲ့ graphic ဘာပတ်ဝန်းကျင်နဲ့ရုပ်ထွက်တွေကကောင်းမွန်ပြီးတော့ကားလမ်းရဲ့ဘေးတွေမှာလည်းခြုံနေတစ်ပင်အေးတွေကအစအကုန်ပါဝင်ပြီးတော့ကာတွန်းမဆန်မင်းနဲ့ PC နဲ့ဆော့ရတဲ့ကဲ့သို့ပေးစွမ်းတဲ့ဂိမ်းလေးတစ်ခုလည်းဖြစ်ပါတယ်။ Barber Diamond Simulator ကကျွန်တော်ခုနကပြပြခဲ့တဲ့ဂိမ်းတွေလိုပါပဲ။ update ကအရန်ကောင်းမွန်ပြီးတော့သဘောအလားတွေကိုခံစားရပါတယ်။ဒါပေမဲ့ဆော့ရတဲ့တစ်ခုက multiplayer ဆော့လို့မရဘူးပေါ့နော်။ user တွေကတော့2020လောက်တည်းက multiplayer ကိုဆော့ဖို့တောင်းဆိုထားပေမဲ့ game team ကတော့ခုဒီချိန်ထိတော့ multiplayer ကိုထည့်မပေးသေးပါဘူး။ဒါပေမဲ့အရန်ကိုကောင်းမွန်တဲ့ game လေးဖြစ်ပါတယ်။ဒီ game ကကိုယ်စိတ်ကြိုက် skin တွေတက်လို့ရမယ်။ကိုယ်စိတ်ကြိုက် ဆော့ရတဲ့ game လေးဖြစ်တဲ့ကြောင့်မလို့အရန်ကိုကောင်းမွန်တဲ့ PC game PC နီး game လေးတစ်ခုဖြစ်ပါတယ်နောက်ဆုံး number 1 Best Simulator Ultimate Best Simulator Ultimate ကတော့လမ်းကြောင်းကတစ်ခုပဲပါတယ်ဗျဒါပေမဲ့လမ်းကြောင်းတွေကိုမောင်းရတဲ့ပတ်စံတွေနဲ့ဝယ်လို့ရတယ်လို့ကားတွေကိုလည်းမောင်းရတဲ့ပတ်စံတွေနဲ့ဝယ်လို့ရပါတယ်ဒါပေမဲ့လမ်းကြောင်းအကုန်လုံးပွင့်ကျင်နေဆိုရင်တော့ Premium ဝယ်ပြီးဆော့လို့ရတယ်ဗျသူကတစ်လမှာ $1.5 လေးပဲကျဒါပေမဲ့တိန်တော့ဘေးနဲ့လည်းဝယ်လို့ရတယ်နော်တိန်တော့ဘေးက$3,000ကျပ်လောက်သာကျတဲ့နေဒီပုံအကုန်လုံးမောင်းနေလို့ရပြီးတော့multiplayer ပါစော့ခွင့်ရအောင်တဲ့ game လေးတစ်ခုပဲဖြစ်ပါတယ်တော်တော်လေးကိုကောင်းမွန်ပြီးတော့မှပြပြောစရာမရှိလောက်အောင်ကောင်းမွန်တဲ့ game လေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ပြည်သက်ကြီးတို့ကတော့ Even Truck Simulator လား Even Bus Simulator လား Bus Simulator Indonesia လား Wah Truck Driving Simulator လား Wah Bus Driving Simulator လား Bus Simulator Ultimate လားကျွန်တော်ခုပြောပြပေးခဲ့တဲ့ game တွေမှာစော့ရတာအခက်အခဲရှိတယ်ဆိုရင်ကျွန်တော်ရဲ့ comment လေးမှာရေးခဲ့လို့ရပါတယ်ကျွန်တော်အားလုံးကိုသေသေးချာချာအသေးစိတ်ဖြေချပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်